ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားမှာတော့ဟစ်ဟော့ကနူပညာလို့ခေါ်ကြတဲ့ခစ်ပေါ်ဟစ်ဟော့အကဆိတ်ဝင်စားသူတွေဂရက်ဖီတီလို့ခေါ်တဲ့နယံစည်ရေးပကြီးကိုစိတ်ဝင်စားတဲ့လူငယ်တွေဒီမှာနိုင်ငံအနှံ့မှာရှိနေကြပါတယ်။မြန်မာလူအဖွဲ့အစည်းထဲမှာလက်ခံအားပေးမှုနဲ့ကြောင့်စိတ်ဝင်စားတဲ့လူငယ်တွေမှာစနစ်တကျလေ့လာသင်ကြားခွင့်မရှိသလောက်နေကြပါတယ်။ဒါကြောင့်ဟစ်ဟ
Yangon Street Art Festival ကိုကျင်းပဖြစ်တယ်လို့ပြည်သူ့ယဉ်ကျေးမှုဌာနကတာဝန်ရှိသူကအခုလိုပြောပါတယ်. The purpose of the festival is to promote urban arts and urban Myanmar urban artists.So we want to continue and to make it bigger. ဒီပွဲတော်ရဲ့အဓိကရည်ရွယ်ချက်ကမြို့ပြအမှုပညာနဲ့ရန်ကုန်မြို့ပြအမှုပညာသမားတွေကိုအားပေးဖို့ဖြစ်ပါတယ်။ဒါကြောင့်နောက်နှစ်တွေမှာလည်းဒီထက်ကြွကြပြန့်ပြန့်ကျင်းပဖို့စီစဉ်သွားမှာပါ။ပြင်သစ်ဥရောပနဲ့ကမ္ဘာအနှံ့မှာစိတ်ဝင်စားဖို့ကောင်းတဲ့လမ်းဘေးအမှုပညာပွဲတော်ကြီးတွေကျင်းပကြတာကြောင့်မြန်မာနိုင်ငံမှာကဒီလိုပွဲတော်တွေမရှိသလောက်နည်းတော့ကိုတွေ့ရပါတယ်။ကျမတို့ကဒီအမှုပညာသမားတွေကိုတစုတစီတည်းတွေ့ဆုံစေချင်တာပါ။သူတို့တွေရဲ့အမှုပညာတွေကိုဒီပွဲတော်မှာလွတ်လွတ်လပ်ဖော်ထုတ်စေချင်တယ်ဒါကြောင့်ဒီပွဲတော်ကိုကျင်းပဖြစ်တာပါ Street Art လို့နိုင်ငံတကာမှာသတ်မှတ်ထားတဲ့ Graffiti နယံမကြီးနဲ့ Hip Hop အကတွေကိုအားပေးရမယ့်အမှုပညာတစ်ခုလို့မြန်မာနိုင်ငံမှာမြင်သေးတာကြောင့်ဝါသနာပါသူတွေအတွက်လေ့လာနိုင်ဖို့အခွင့်အလမ်းတွေနှဲပါနေတာကိုသူကထောက်ပြပါတယ် We see that and the younger street artists they are very talented မြန်မာလမ်းဘေးအမှုပညာဝါသနာပါတဲ့လူငယ်တွေကဖန်တီးနိုင်တဲ့စွမ်းရည်အရေးချင်းတွေတော်တော်လေးကောင်းကြပါတယ်သူတို့ကခုဘာသာကိုလေ့လာကြတာပါဒါကြောင့်ကျမတို့အနေနဲ့ပြင်သစ်ကအမှုပညာရှင်တွေကိုခေါ်ပြီးမြန်မာလူငယ်တွေကိုသင်ကြားပေးဖို့စီစဉ်ထားပါတယ်ဒါမှလည်းပုံပြီးစနစ်ကြတဲ့နည်းလမ်းတွေ style အသစ်တွေကိုလေ့လာနိုင်မှာဖြစ်ပါတယ်အခုနောက်ပိုင်း graffiti နယံဆေးရေးပကြီးတွေကိုအတိုင်းအတာတစ်ခုထီတော့စိတ်ဝင်စားပြီးလက်ခံလာကြတယ်လို့ graffiti ရေးဆွဲသူတွေကသုံးသပ်ကြပါတယ်2006ခုနှစ်လောက်ကတည်းက graffiti ရေးဆွဲခဲ့တဲ့လူငယ်တဦးကတော့ဆယ်စုနှစ်နီးပါးကိုယ်တိုင်လေ့လာခဲ့ရတဲ့အတွေ့အကြုံတွေကိုအခုလိုပြောပြပါရစေ။အရင်ဟိုဟာတော့အင်တာနက်တွေပါကြီးကောင်းကောင်းလည်းမရှိသေးဘူး။အဲဒါဆိုဒီဟိုဘာဒီစီရီကာပါတွေမှာဟိုနိုင်ငံခြားအဲပါတယ်။အဲဒါနည်းနည်းကြည့်တယ်။ပြီးတော့သေးနေအင်တာနက်နည်းနည်းနှင်းနည်းနည်းလေးရတာ။ရတာအဲ့မှာဟိုတညာလုံးထိုင်ပြီးတော့ download ဆိုပြီးကျင်လိုက်ပဲလောက်ရတယ်။ Street Art လမ်းဘေးအမှုပညာတွေကိုလူအများအမြင်မှာတောင်ချစ်မြောက်ချစ်ရေးချစ်ကြတယ်လို့ထင်ကြပေမဲ့ကဘာကျော်ဘန်စီလိုစထရီးတ်အာတစ်ရဲ့လက်ရာတွေဆိုရင်နိုင်ငံရေးလူမှုရေးစီးပွားရေးဆိုင်ရာသတင်းစကားတွေပေါ်လွှင်နေတာကြောင့်သူ့ရဲ့လက်ရာတွေကိုဒေါ်လာထောင်ထောင်ချီပေးပြီးဝယ်ယူနေကြတာမျိုးပါမြန်မာနိုင်ငံမှာလည်းအဲ့ဒီလိုကိုပြောပြခြင်းတဲ့အကြောင်းအရာတွေကိုပုံဖော်နေတဲ့စထရီးတ်အာတ်လမ်းဘေးအမှုပညာတွေလည်းရှိတယ်လို့ဆက်ပြောပါတယ်တခုပြောရင်တခုကတော့ညော့ရယ်လေmessage ပေးခြင်းလို့ရှိရင်ဒီအပိုင်းကတော့ညော့သွားတယ်အဲ့လိုမျိုးပဲကျွန်တော်ပုံနှောင်းဆိုလို့ရှိရင်လည်း message ကတိတ်မပါတော့အဲ့လိုမျိုးတွေရှိဒီမှာနိုင်ငံမှာ street art တွေကိုအားပေးသူနည်းနေသေးပေမဲ့ street dance လို့ခေါ်ကြတဲ့လမ်းမထက်မှာကားကြတဲ့လူငယ်တွေကိုလက်ခံအားပေးသူတွေလည်းအရင်ကထက်တော့များလာပြီလို့ street dance ကတဲ့လူငယ်တဦးကအခုလိုပြောပါတယ်တခြားနိုင်ငံတွေမှာကြာလို့ရှင်တော့ဒီ street dance တွေပါတွေကလူတွေအများတော်များလက်ခံကြရပါတော့ဒီမှာကြာလူတွေကမြင်လာတော့လက်ခံနိုင်လောက်အောင်တိတ်ပြီးမချပြနိုင်တဲ့လူမရှိသေးလို့လို့ပဲမြင်ပါတယ်အဲဒါကြောင့်မလို့လူတွေကတိတ်ပြီးလူ street dance ဆိုတာလမ်းမှာပဲကာပေါ့ဒါစင်ပေါ်ရောက်တဲ့အစင်မဟုတ်သေးဘူးအဲ့လိုမျိုးထင်ကြတယ်ဒါပေမဲ့အခုနောက်ပိုင်းတော့ဒီမြန်မာ street dance ကလည်းတဖြည်းဖြည်းနဲ့ share ပေးတယ်ဒါအမှုပညာတရက်ပဲပေါ့အဲ့လိုမျိုး share ပေးရဆိုတော့တော်တော်များများရောလက်ခံစားပြုလာပါပြီအများကြီးတော့လိုပါသေးတယ်သွားဖို့လမ်းကြောင်းပါခေပေါ် hip hop အကကားကြတာ graffiti ရေးဆွဲကြတာတွေဟာလူငယ်တွေအတွက်တော့စိတ်အပန်းဖြေရာဝါသနာတစ်ခုအဖြစ်ကောင်းကျိုးဖြစ်လာစေတယ်လို့လဲ hip hop အကကားတဲ့လူငယ်တဦးကပြောပါတယ်လူငယ်တွေကစေးတုံးနေတာတွေထက်စေးတုံးနေတာပါတီသွားနေအစားအခုအဖွဲ့စည်းတွေနဲ့ဟောကျင်ညာကျင်ညာပြန်ပွဲတွေလုပ်ကြရတယ်ပြီးတော့အဲဒီပြန်ပွဲအပြင်ကိုကျွန်တော်ဝါသနာပါတယ်ဆက်လုပ်ကျွန်တော်ဒီဝါသနာနှစ်ခုစီပေါ့ကတယ်ပြီးတော့ကျွန်တော်ဆိုလဲထုံရိုက်တယ်နှစ်ခုစီအဲ့လိုဖြစ်သွားလူငယ်တွေတော့အောင်ကြည့်ခုပါနိုင်ငံတကာကမြို့ကြီးပြကြီးတွေမှာလမ်းမထက်ကအမှုပညာတွေကိုလွတ်လွတ်လပ်လပ်ရေးဆွဲဖန်တီးခွင့်ပေးထားတာကြောင့်ရန်ကုန်မြို့ကလူငယ်တွေလည်းအဲ့ဒီလိုရေးဆွဲခွင့်လိုချင်နေကြပါတယ်တချို့နိုင်ငံတွေလမ်းတွေမှာဆိုဟိုတို့အဲ့မက်ဆီကိုကမှတ်တမ်းငွေဆိုလို့ရှိရင်မိုက်တယ်အဲ့မြို့အဝင်တွေကမြို့ဟိုဘက်ထိရောက်တဲ့ဒီအကောင်အပြည့်တို့လမ်းတွေကအဲ့လိုမိုက်တယ်
ဆန်ငုံဝတ်လို့မျိုးများဖြစ်နေကြလားအာဒီစီကျွန်တော်ဟိုဘုံကြော်ရာကြီးရရှိတာကိုလုံးဖြတ်ကိုလုံးကဘာကြီးရကြောက်ကြီးဆိုဒီလိုဒီဇိုင်းအကွက်ကြီးရမယ်အစားကျွန်တော်လူငယ်တွေကအကုန်လုံးဒါဆွဲမင်းတို့ဆွဲရဆိုပြီးတော့ပြည်လည်ပြီးရခုံးကြော်ရာတွေအောက်မှာလူငယ်တွေအပန်းဖြေဆော့ကစားလေးရှိကြပါမယ်လက်တလောတန်ပန်းနေတဲ့ခြံခက်လိုက်တဲ့အပေါ်မှာလမ်းမထက်ကအနုပညာရှင်တွေကအခုလိုမြင်ကြပါတယ
ဒီကနေ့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 
ောင်စင်ပြေးသေးတယ်ဖြတ်သွားဖြတ်လာတယ်ဖြတ်လို့မရတော့တော့တယ်ဒီဇင်ဘာ1ရက်နေ့ကနေ6ရက်နေ့အထိကျင်းပတဲ့ရန်ကုန် Street Art Festival ဟာပထမအဦးဆုံးအကြိမ်ဖြစ်ပြီးတော့ခစ်ပေါ် Hip Hop အကနဲ့ Graffiti ရေးဆွဲတဲ့အလုပ်ရုံတင်တဲ့နေ Graffiti လက်တွေ့တရုတ်ပြရေးဆွဲတဲ့အစီအစဉ်နေမျိုးပြအမှုပညာနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေပါဝင်ပါတယ်။ဒါအပြင်အလုပ်ရုံတင်တဲ့နေအပြီးမှလည်းအကပြိုင်ပွဲနဲ့ဖျော်ဖြေပွဲတွေလည်းကျင်းပခဲ့ပါတယ်။ပြည်내ယဉ်ကျေးမှုဌာနကနေကြီးမှုကျင်းပတဲ့ဒီ Yangon Street Art Festival ကိုနှစ်စဉ်နှစ်တိုင်းကျင်းပမှာဖြစ်တာကြောင့်မြမလူငယ်တွေအနေနဲ့ဒီလမ်းမပေါ်ကအမှုပညာတွေကိုလေ့လာပြီးတော့ဖော်ထုတ်ပြသဖို့အခွင့်အလမ်းကောင်းတွေပို့ပြီးတော့ရရှိလာမှာဖြစ်ပါတယ်ရှင်။ကျွန်မတန်ကြီးလင်းပါ။